Bonjour. Bell Language Institute အနေနဲ့ကြိုဆိုပါရစေ။အဲဒီချေကပြီးခဲ့တဲ့တစ်ပတ်ကတော့ဒီချေသင်ခန်းစာလေးကနှောင့်နှေးသွားတယ်ပေါ့နော်။အဲ့အတွက်လည်းရရှိသေးဆိုလေးပါ။အဲဒီချေအရန်အလုရှုပ်သွားလို့ပေါ့နော်။အဲ့တော့ဒီတစ်ပတ်တော့တတ်နိုင်ဆုံးအဲအချိန်မီအောင်ချေကြိုးစားထားတယ်ပေါ့နော်။ So ဒီနေ့မှာတော့ဒီဗီဒီယိုထဲမှာတစ်ချက်ကဗာလေးတွေကိုရှင်းပြပေးခြင်းလဲဆိုရင်ပိုင်ဆိုင်ခြင်းကိုပြတဲ့ adjective လေးတွေကိုရှင်းပြပေးခြင်းပါတယ်။ပိုင်ဆိုင်ခြင်းကိုပြတဲ့ English မှာလည်းရှိရပေါ့နော်။ငါရဲ့ဟာ mine ပေါ့ဒါမျိုးပေါ့သူရဲ့ဟာသင်ရဲ့ဟာဆို your ပေါ့လိုဟာမျိုးတွေကိုဒီချက်ကပြင်သစ်လို့ဘယ်လိုပြောလဲဆိုတာကိုဒီဗီဒီယိုလေးထဲမှာရှင်းပြသွားမှာဖြစ်ပါတယ်။အဲ့တော့ပိုင်ဆိုင်ခြင်းကိုပြတာက possessive ပါ။ adjective ကတော့ adjective လို့ခေါ်ပါတယ်မြန်မာလိုဆိုရင်တော့နာမဝိသေသနပေါ့နော်ပိုင်ဆိုင်ခြင်းကိုပြတဲ့နာမဝိသေသနပေါ့နော် adjective possessive ပါ adjective possessive adjective possessive okay ကြည့်ကြည့်အောင်အဲ့မှာချေလို့ရှိ you are ila ella i have the verb ကိုတင်ထားဘူးလေအဲ့တော့ရှိရှိတယ်ငါမှရှိတယ်ရေးဘာရှိလဲဆို and sharp po sharp po ဆိုတာကအုတ်ထုတ်ပါ brand ကအညိုရောင်ငါမှအုတ်ထုတ်အညိုရောင်တစ်လုံးရှိတယ်အဲ color တွေကလည်း adjective ပဲသူဒီနောင်ရဲ့အနောက်မှာအမြဲတမ်းလိုက်တယ်ဆိုတာသတိထားရမယ်အဲ့တော့ရှိ and sharp po brand ငါမှအုတ်ထုတ်အညိုရောင်ရှိတယ်အဲ့ဒါကိုဒီချေတို့ကငါအုတ်ထုတ်ကအညိုရောင်လို့ပြောချင်တယ်ငါအုတ်ထုတ်ငါအုတ်ထုတ်ပိုင်ဆိုင်ခြင်းကိုပြလိုက်ပြီဆိုရင်ချေတို့ကဘာသုံးလဲဆိုမွန်သုံးရပါတယ်မောရှာပူငါရဲ့အုတ်ထုတ်ကအဲ verb to be လေးထည့်လိုက်တယ် a brand ငါအုတ်ထုတ်ကအညိုရောင်ဒီလိုလေးသုံးလိုက်ပါတယ်အဲနောက်စာကြောင်းလေးဒီကြောင်းကြောကြည့်မယ်ဒါလေးကိုကြောကြည့်မယ် she in cravats broom cravats က necktie ကိုပြောတာပါ necktie က feminine ဖြစ်တဲ့အတွက်တချို့ကသူနဲ့လိုက်တဲ့ adjective color မှာလဲ feminine ပြောင်းပေးရတယ် she in cravats broom ဒီကောင်က brand ဒီကောင်က broom နှစ်ခုလုံးကတော့အညိုရောင်ပဲသူက masculine နဲ့တွဲလို့သူက feminine နဲ့တွဲလို့အဲ့တော့ငါမှာ necktie အညိုရောင်တစ်ခုရှိတယ် she in cravats broom အဲ့ဒါကိုငါရဲ့ necktie ကအညိုရောင်လို့ပြောချင်ရင် my cravats a broom လို့ပြောပါတယ်အဲ့တော့ဒီမှာနှစ်ခုကိုရှင်းကြည့်မယ်ဆိုသတိထားမှာပါလဲဆိုရင် moon ဆိုတာကပိုင်ဆိုင်ခြင်းကိုပြတဲ့ adjective ပါနာမဝိသေသန masculine တော်တော့သုံးမယ် now အနောက်ကရှပ်ပိုဆိုတဲ့ noun က masculine ဖြစ်နေတဲ့အတွက်ကြောင့်မို့လို့မွန်သုံးရပါတယ်မွန်ရှပ်ပိုပါဘာလို့ဆိုဒီမှာ and ရှပ်ပိုမို့လို့ဒီမှာ in cravat ဆိုတဲ့ feminine ဖြစ်သွားပြီအဲ့အတွက်ကြောင့် ma ဖြစ်သွားပါတယ် ma cravat ပါဆက်ကြည့်မယ်နောက်ဒါလေးကိုကြောကြည့် she the sharp po brand ငါမှာအုတ်ထုတ်အညိုရောင်တွေရှိတယ်ရှပ်ပိုအုတ်ထုတ်တွေအများကြီး the sharp po brand မှာသူဒီ masculine plural ဖြစ်တဲ့အတွက်မတို့က s ထည့်လိုက်တယ်ရေးဒီရှပ်ပိုး brand ငါအုတ်ထုတ်တွေကအညိုရောင်မေရှပ်ပိုးအများဖြစ်တဲ့အတွက် song brand မေရှပ်ပိုး song brand အဲ့တော့ဒီသုံးကြောင်းကိုတွားလို့ရှင်ကြည့်မယ်ဆိုရင်သူရဲ့ပြောက်သွားပြီတော့ဒီမှာသူရဲ့ရှင်ကြည့်မယ်ဆိုရင်သုံးခုလုံးကငါလို့ပဲပြောချင်တာငါပိုင်ဆိုင်တာလို့ပဲပြောချင်တာရေးရေးရေးနဲ့သုံးထားတယ်အဲ့ဒါကြောင့်ရွတ်နဲ့ဆိုင်တာဆိုရင်တို့တို့ကဘာကိုစဉ်းစားရမလဲဆိုမွန်မာမေသုံးခုစဉ်းစားရမယ်ကိုသုံးမဲ့နောင်ဒီ masculine အနည်းဆိုရင်မွန်သုံးမယ်ကိုသုံးမဲ့နောင်ဒီ feminine အနည်းဆိုရင်မာသုံးမယ် masculine ပဲဖြစ်ဖြစ် feminine ပဲဖြစ်ဖြစ်အများဆိုရင်မေသုံးမယ်အဲ့ဒါကြောင့်ရွတ်နဲ့ဆိုင်တာမွန်မာမေဆိုပြီးသုံးကြောင်းထွက်လာတယ်အဲ့တော့ဇာတ်လေးကိုနဲ့ရှင်ပြီးတွဲပြီးကြည့်မယ်ဆိုရင်မောမာမေ masculine singular feminine singular masculine ပဲဖြစ်ဖြစ် feminine ပဲဖြစ်ဖြစ် plural မောမာမေ okay နောက်ကြောင်းဆက်ကြည့်မယ် chu a and sha po noa noa ဆိုတာအမဲရောင်ပါအဲ့တော့နေမှာအုတ်ထုတ်အမဲရောင်တစ်လုံးရှိတယ်နေအုတ်ထုတ်ကအမဲရောင်နေအုတ်ထုတ်တွန်ရှာပိုး e noa တွန်ဖြစ်သွားပါတယ်တွန်ရှာပိုး e noa ဆက်ကြည့်မယ်ဒါလေးကိုကြောကြည့်မယ် chu a you what you vet in what you vet နေမှာ in what you ဆိုတာကားတစ်စီးပေါ့နော် vet ကအစိမ်းရောင်ပါအဲ့တော့နေမှာကားအစိမ်းရောင်ရှိတယ်ဆိုရင် you are in what you vet အဲ့တော့နေကားကအစိမ်းရောင် ta what you a vet feminine ဖြစ်တဲ့အတွက် ta ဖြစ်သွားပါတယ် ta what you a vet ဒါလေးကိုကြောကြည့်မယ်ရေးဒီကုတို sorry you are ဒီကုတို point you နေမှာထက်မြက်တဲ့ထက်တဲ့ချွန်ထက်တဲ့ဓာတ်တွေရှိတယ်ဒီကုတို point you point you ချွန်ထက်တာကိုပြောတာကုတို့ကဓာတ်တွေအများဖြစ်တဲ့အတွက်ဒီကုတိုဆောင်းပွမ်ကျူဒီမှာ s ထည့်ပါတယ်အဲ့တော့ဒီသုံးကြောင်းပြန်ကြည့်ကြည့်မယ်ဒါလေးကိုတခြား color လေးလုပ်ကြည့်မယ် okay
ကျွားတေကုတုပွင့်ကျူဒါလေးရှိမယ်ဝါဖွာလာဖွာလာโอเคဆိုတော့ကျူနဲ့ပတ်သက်မယ်ဆိုရင်မွားတို့ကတင်နဲ့ပတ်သက်မယ်ဆိုရင်တွန်တာတေသုံးမယ်သွားတို့သုံးမယ်နောင်းဒီ masculine ဆိုရင်တွန် feminine ဆိုရင်တာ plural ဆိုရင်တေအဲ့တော့ကျူနဲ့ပတ်သက်တဲ့ဟာကိုဒီစရားထဲမှာလာကြည့်မယ်ဆိုရင်တွန်တာတေတင်ဤဆိုတဲ့ဟာပေါ့နော်โอเคဆက်သွားမယ်เอลาแอนมอนโตบลองเอลาตูมามามอนโตဆိုတာအနွေးတယ်ပါအနွေးတယ်အဖြူရောင်တစ်ခုရှိတစ်ထည်ရှိတယ်ပေါ့နော်သူ့ရဲ့အနွေးတယ်ဆွန်မွန်တိုအေဘလော့ဆွန်သုံးပါတယ် e ပဲဖြစ်ဖြစ် l ပဲဖြစ်ဖြစ်တွားတို့သုံးမဲ့ noun က masculine ဆိုရင်ဆွန်သုံးပါတယ်ဒါကိုသတိထားမယ်ဒါလေးကိုကြောကြည့်မယ်เอลาอินคราฟတ်ဘလော့သူ့မှာ sorryEla in cravats blur သူမှာ necktie အပြာရောင်ရှိရယ် necktie က feminine ဖြစ်တဲ့ blur မှာ up ပါတယ်အဲ့တော့ sa cravats a blur အဲ့ဒီမှာကျောင်းသားဘာမားတယ်လဲဆို e လို့မြင်လိုက်တာ ਨੇ နောက်က noun ကိုမကြည့်ရယ် ਨੇ ဒီမှာစွန်လို့ထည့်တယ်လေ masculine ဆိုပြီးစွန်ထည့်တယ်လုံးဝမဟုတ်ပါဘူးသူ့ရဲ့နာမည်ကို adjective possessive ပါပိုင်ဆိုင်ခြင်းကိုပြရယ် adjective ဖြစ်တဲ့အတွက်ကြောင့်သူကက်ရမယ် noun ရဲ့အထီးလားအမလားဆိုတာကိုပဲသူကဆုံးဖြတ်တာပါဒီမှာသူကက်တဲ့ noun က feminine ပါအမဖြစ်တဲ့အတွက်တွားတို့ဟာတွားတို့ဒီမှာအထီးပဲဖြစ်ဖြစ်အမဖြစ်ဖြစ်စဉ်းစားကြရမလို့ပါဘူးဒီမှာကအမဖြစ်တဲ့အတွက်တွားတို့ဒီ feminine စာပဲကတ်ကမယ်အများကြီးကြည့်မယ် Ela the moth for modern သူမှာ modernize ဖြစ်တဲ့နာယီ moth for နာယီပါအဲသူ့ရဲ့နာယီတွေက modernize ဖြစ်တဲ့ say modern song, sorry say moth for song modern okay ဒါလေးကို color လေးတင်ကြည့်မယ်အဲယုံယုံကပြီးသွားပြီ hush လို့အရင်ညီသွားမယ်ချင်တယ် vest လေးလုပ်ကြည့်မယ် vest တောင်မှအယောင်နဲ့နဲ့ပုံမှန်ဖြစ်သွားရင်နော်မင်းလာပါတယ် okay voila နည်းနည်းရွှေ့သွားချင်တယ်ပြီးတော့မှအယောင်ဒီ color လေးပြန်ဖြောက်ပေးမယ်နော်အဲ nous savons in what you desport nous nous ဆိုရင်ဘယ်လိုသွားမလဲအဲ့တော့ဒီမှာဆိုလို့ရှိရင် e လို့ l လို့ဆိုရင် son sa si masculine ဆိုရင် son feminine ဆိုရင် sa plural ဆိုရင် si okay nousนูซาวอินวัจูเดสปองาတို့မှာစပေါ်တိုက်ကာဒစီရှိတယ်อินวัจูเดสปองาတို့ရဲ့ကနော့ထရဗัจူအဲ့တော့နူကြတော့မက်စကူလန်ပဲဖြစ်ဖြစ်ဖီမီနန်ပဲဖြစ်နော့ထရပဲသုံးပါတယ်နော့ထရဗัจူအစ်စပေါ်တစ်ငါတို့ရဲ့ကစပေါ်တိုက်ကနော့ထရပါโอเคအဲ့ဒီမှာအများဆိုရင်တော့နိုမေဆွန်ဆွန်ဗေးီဗေးီဆိုတာအိုဟောင်းတာကိုပြောတာပါနိုမေဆွန်ဆွန်ဖေးငါတို့ရဲ့အိမ်ဒီနိုမေဆွန်ဒီမှာမက်စကူလန်ပဲဖြစ်ဖြစ်ဖီမီနန်ပဲဖြစ်ဖြစ်အများဖြစ်သွားရင်နိုသုံးပါတယ်နိုဖေးမေဆွန်နိုမေဆွန်ဆွန်ဖေးငါတို့ရဲ့အိမ်ဒီကအိုဟောင်းနေပြီငါတို့ရဲ့အိုဟောင်းသောအိမ်ပေါ့နော်ဒီမှာဆိုရင်နိုဖေးမေဆွန်အဲ့တော့ဒီမှာ sentence structure လေးနည်းနည်းလေးပြောင်းထားရပေါ့အဲ့တော့နူနဲ့ဆိုင်မယ်ဆိုရင်တော့ငါတို့ရဲ့ဆိုရင်တော့မက်စကူလန်ဆိုရင် north ပါဖီမီနန်ဆိုရင်လည်း north ပါအများဆိုရင်တော့နိုဖြစ်သွားပါတယ်နောက်တစ်ခုက vous avez and fees နေ့မှာသားတယောက်ရှိတယ် votre fees est intelligent နေ့ရဲ့သားနေ့ရဲ့သား votre တင်ရဲ့သားတင်ရဲ့သား votre ဖြစ်ပါတယ် vous ဆိုရင်တော့ votre ပါပါအဲ့တော့တင်ရဲ့ဟာတွေပေါ့တင်အများဆိုရင်တော့ vos chapeaux sont nouveaux နေ့ရဲ့အုပ်ထုပ်တွေက nouveau ဆိုတာအသစ်တွေအဲ့တော့ vous နဲ့ပတ်သက်မယ်ဆိုရင်တင်ဤဆိုရင် votre votre vous အစမ်းထပ်ပါဦး votre votre ကိုဖြစ်သွား Okay သူတို့ရဲ့ is on in vain maison သူတို့မှာအိမ်ဟောင်းကြီးတစ်လုံးရှိတယ်သူတို့ရဲ့အိမ် le maison est vain သူတို့ရဲ့အိမ်ကအိုဟောင်းနေပြီ le maison masculine masculine ပဲဖြစ်ဖြစ် feminine ပဲဖြစ်ဖြစ် le maison le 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 အဲ့မှာမှအများဆိုရင်တော့ le voiture sont vain သူတို့ရဲ့ကားတွေကအစိမ်းရောင်တွေ love what you အဲ့မှာအနောက်ကလိုက်မဲ့နောင်ကအများဖြစ်တဲ့ဒီမှာ s လေးပါထည့်ပေးပါတယ်အဲ့တော့ e plural l plural ဆိုရင် e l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  okay အဲ့ဒါလေးထွက်ကြည့်မယ်မွန်ဒီပါနဲ့ဆိုင်လဲဆိုရင်မွားဒီမှာထည့်ရိုက်ပါမယ်ရက်နဲ့ဆိုင်လဲဆိုရင်တော့တွားတို့ဒီမွန်တို့မာတို့မေတို့ပါတွန်ကပါနဲ့ဆိုင်လဲဆိုရင်ကျူနဲ့ဆိုင်ပါတယ်ဆွန်ကပါနဲ့ဆိုင်လဲဆိုရင် eเออ sorry ပါနည်းနည်းလေးမျက်စိနောက်ပိုင်း sorry ပါ e ဒါမှမဟုတ်ရင် l နဲ့ဆိုင်ပါတယ် not ပါကဘာနဲ့ဆိုင်လဲဆိုရင် nu နဲ့ဆိုင်ပါတယ်မျက်စိနောက်နည်းနည်းလေးတိခံပေးပါဒီချေ word တဲ့မှာတစ်ခါရဲ့ပြန်ပြင်လို့ပါ voice ပါကဘာနဲ့ဆိုင်လဲဆိုရင် vu နဲ့ဆိုင်ပါတယ် l က e ရော l ရော plural နဲ့ဆိုင်ပါတယ်
Okay. So, atan le lai thwat chin me. Mo ma me. Don ta ti son sa si. Not for no. Vot for vot for vo. Le. Okay. Alors di ma teacher shin ja thar de tai di pon san le de o chi lo exam sentence le di ko ba ta ko ye chi lo ya ba de. Ma shin na shin comment box ma me lo ya ba de. Di ni ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲအဲ့တင်တာကတော့ adjective possessive ကိုတင်သွားပါတယ်အားလုံးပဲနားလည်မယ်လို့ထင်ပါတယ် of what makes see one way ပါ